အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာကိုဗစ်ကန့်သတ်ချက်တွေဖြည့်လျှော့ပေးလာတာနဲ့အတူပြားဆက်ရုံတွေရှိတဲ့ Broadway လမ်းမကြီးဟာလည်းလူတွေကိုပြားဆက်လာကြည့်ဖို့ဖိတ်ခေါ်နေတယ်လို့ရုပ်ရှင်လုပ်ငန်းတွေလည်းပြန်လည်စတင်နေကြပါပြီ EF Knee Masworth သတင်းပေးပို့ထားတာကိုကိုညဉ့်ညံပြောပြပါမယ်ရှင်ကိုရိုနာဗိုင်းရပ်စ်ကပ်ရောဂါကြောင့် TV ဇလန်းတွဲတွေအိမ်မှာအင်တာနက်ကကြည့်လို့ရတဲ့ Streaming ဝန်ဆောင်မှုတွေကိုအသုံးပြုသူအရန်တိုးလာပါတယ်ကပ်ရောဂါပိတ်ဆို့မှုတွေကြောင့်ဖျော်ဖြေရေးလုပ်ငန်းတွေထိခိုက်ခဲ့ရပေမဲ့နယူးယောက်စတူဒီယိုမှာတော့အလုပ်တွေများနေပြီးတိုးချဲ့နေရပါတယ်။ Kaufman Astoria Studio ဆိုရင်အမေရိကန်ရှေ့ဘက်ခြမ်းမှာအကြီးဆုံးစတူဒီယိုတစ်ခုဖြစ်ပြီးတော့အဆောက်အဦတစ်ခုတောင်တိုးချဲ့ခဲ့ရပါတယ်။ Hollywood လိုမျိုးမဟုတ်ပေမဲ့လည်းတိုးချဲ့နေရတာပါ။ Kaufman Astoria Studio က Harrows and Black က We've been busy here at Kaufman, you know, back since the early 80s. 1980ဇော်ဘိုင်ဂရေက Kaufman Studio မှာအလုပ်တွေကောင်းနေခဲ့တာပါ။streaming ဝင်ဆောင်မှုတွေကလည်းတိုးလာတော့သူတို့တွေကလည်းကိုပိုင်စီစဉ်တွေလိုချင်ပါတယ်ကိုပိုင်စီစဉ်ထုတ်လို့ရေးတွေကအရန်ကိုတောင်းဆိုမှုတွေများလာတာပါ production boomed just like off the charts boom new york queen အရက်မှာရှိတဲ့ Kaufman Astoria Studio ရဲ့တမိုင်းကြောင်းကရှည်လျားပါတယ်1920ခုနှစ်မှာစတင်တည်ထောင်ခဲ့တာကြောင့် American ရဲ့ရှေးအကျဆုံး studio တစ်ခုလည်းဖြစ်ပါတယ် Paramount ရုပ်ရှင် studio ကလည်း California ကိုမပြောင်းခင်ဒီမှာပဲအလုပ်လုပ်ခဲ့တာပါThis was home to silent films and တန်တဲ့ရုပ်ရှင်တွေကိုဒီမှာရိုက်ခဲ့တာပါအတန်တွဲရုပ်ရှင်တွေဖြစ်လာတော့ Marx Brothers WC Fields Blandino Gloria Simpson တို့လည်းဒီမှာရိုက်တာပါခေကောင်းတော့ကပါ Hollywood ဖြစ်မလာခင်ကဒီ Kaufman Astoria Studio မှာရိုက်ခဲ့တာပါ1930ခုနှစ်တွေမှာတော့ရုပ်ရှင်လုပ်ငန်းတွေဟာ Los Angeles ဘက်ကိုပြောင်းသွားခဲ့ပါတယ်အကြောင်းကတော့ရာသီဥတုကတစ်နှစ်ပတ်လုံးရုပ်ရှင်ရိုက်လို့ရတဲ့အပြင်ဈေးသက်သာလို့ပါဒါပေမဲ့လည်းနယူးယောက်မှာ TV နဲ့ရုပ်ရှင်ထုတ်လုပ်ရေးတွေကတော့အများကြီးဆက်လုပ်နေတော့ပါရုပ်ရှင်ပြတိုက်ကဘာဘရာမီလာက People think well you know of course you know Hollywood had become Hollywood by then and there was no film လူတွေထင်ကြတာက Hollywood မှာကြီးရုပ်ရှင်ရိုက်တယ်နယူးယောက်မှာမရိုက်ဘူးလို့ထင်ကြတာပါဒါကမဟုတ်ပါဘူးအများစုက LA ကိုရွှေ့သွားပေမဲ့နယူးယောက်မှာရုပ်ရှင်ထုတ်လုပ်ရေးကပုံမှန်ရှိပါတယ်အတက်ကြတော့အမဲရှိပေမဲ့အခုချိန်မှာတော့တိုးတက်နေပြီးတော့ထုတ်လုပ်ရေးတွေအများကြီးရှိပါတယ် Sesame Street ကတ်တွန်းမူလအစကို Kaufman Astoria Studio မှာရိုက်ကူးခဲ့တာဖြစ်ပြီးတော့တခြားနာမည်ကြီး TV ဇလန်းတွဲတွေကိုလည်းဒီမှာပဲရိုက်ကူးခဲ့တာပါကာကွယ်ဆေးထိုးပြီးတဲ့သူတွေအပြင်ထွက်လို့ရပြီဆိုပေမဲ့လူတွေက TV ဇလန်းတွဲတွေကိုတမေတမောကြီးကြည့်ဖို့မျှော်လင့်နေတော့မှာဒီမျှော်လင့်ချက်ကိုဖြည့်ဆည်းဖို့အတွက် New York Studio တွေကကြိုးပမ်းနေပါတယ်ခင်ဗျာ